င်္ဂလာပါရှင်ညီမနာမည်ကတော့မနှင်းပြဖြစ်ပါတယ်ညီမကတော့အခုလောလောဆယ် MSI Head Office မှာ Academic Consultant တယောက်အနေနဲ့တာဝန်ထမ်းဆောင်နေပါတယ်ရှင်ဒီနေ့မှာတော့ GCU စင်ကာပူရဲ့ကျောင်းလူဟောင်းတယောက်လေးဖြစ်တဲ့ GCU မှာအခုလောလောဆယ်ပေါ့နော် ICR အနေနဲ့တာဝန်ထမ်းဆောင်နေတဲ့ May Angela ကျော်နဲ့တွေ့နေရပဲဖြစ်ပါတယ် May Angela ကျော်ကကြတော့ဒီပေါ့စင်ကာပူမှာပေါ့နော်ကျောင်းတက်နေရင်အတွေ့အကြုံလေးတွေဘယ်လိုရှိတယ်ဒီ GCU campus ကဘယ်လိုမျိုးရှိရဲဆိုတာမျိုးလေးတွေကိုပြောပြပေးသွားမှာပဲဖြစ်ပါတယ်အမမင်္ဂလာပါရှင်အမကနေကိုလိုလောဆယ်ပေါ့နော်အမနာမည်ရဲ့အမ position လေးရဲ့အမဒီအကြောင်းတက်နေတဲ့ကာလမှာပေါ့နော်ဒီစင်ကာပူမှာဘယ်လိုမျိုးဒီတွေ့ကြုံခဲ့ရပေါ့ပြီးတော့လည်းပဲဘယ်လိုမျိုးအလုပ်အကိုင်တွေကိုရှာဖွေခဲ့ရဆိုတာလေးပြောပြပေးလို့ရမှာရှင့်အားလုံးပဲမင်္ဂလာပါညီမတို့ Angela ပါညီမတို့ position GCU စင်ကာပူမှာ ICR နဲ့ထမ်းဆောင်နေပါတယ်ညီမတို့ဒီ GCU ရဲ့ elemental ဖြစ်ပါတယ်ရှင့်ဆိုတော့နောက်ဆုံးဒီ GCU တွေ့ကြုံပြောပြမယ်ဆိုလို့ရှိရင်တော့ဒီညီမစင်ကာပူရေးလိုက်တဲ့အချိန်မှာပေါ့နော်ညီမတို့ဒီ high school pre ကစားမှာစင်ကာပူရဲ့အတွက်ကြောင့်မလို့အရင်ကဒီ safe တဲ့နိုင်ငံတစ်ခုပေါ့နော်ဘာလို့လဲဆိုတော့ community အနေနဲ့ဆိုလို့ရှိရင်ကြတော့ဘာဖြစ်ကို assignment တွေပဲလုပ်ပြီးလို့ invite တင်မယ်ဆိုလို့ရှိရင်လည်းဒါတယောက်တည်းကျင်လို့ရတယ်ပေါ့နော်အဲ့လိုဖြစ်တဲ့နိုင်ငံဆိုတော့ကိုယ့်ကိုအရင်အဆင်ပြေရဲ့ကြောက်စရာလည်းမလိုဘူးပေါ့နော်နောက်တစ်ခုကကြတော့ဒီ GCU စင်ကာပူဖြေတဲ့အချိန်မှာကြတော့ဒီမှာတက်ဆိုလို့ရှိရင်ဒါ fast track တွေရှိရတဲ့အတွက်ကြောင့်မလို့ပြီးလို့ရှိရင်ဒီဟာကလည်းဒီ Australia Commonwealth University ဖြစ်နေရပေါ့နော်ဆိုတော့ဒါဒီမှာရွေးချယ်လိုက်တယ်အဲ့ဒီမှာမှဒီကျောင်းရဲ့ facility တွေနဲ့ပြောမယ်ဆိုလို့ရှိရင် GCU ကကြတော့သူ campus နဲ့သူရှိတယ်ဆိုတော့ဒီ facility တွေဘာတွေအနေနဲ့ဆိုလို့ရှိရင်ကြတော့လေဒီမှာတို့ကပေါ့ဒီကျောင်းမှာဆိုလို့ gym တွေလည်းရှိတယ်ပြီးလို့ရှိရင် multi-purpose hall မှာဆိုလို့ရှိရင်လည်းဒီ sports တွေအများကြီးလုပ်လို့ရတယ် basketball court တွေပြီးလို့ရှိရင်သူ့ own canteen သူရှိရပေါ့နော်အဲ့ဒါအပြင်ဒီ psychology clinic တွေဘာတွေလည်းရှိတယ်ဆိုတော့ဒါညီမတို့အတွက်ကကြတော့ဒီ academic ဘက်မှာဆိုလို့ရှိရင်ကြတော့လေ IT lab တွေ financial lab တွေလည်းရှိတယ်ဆိုတော့ဒီ lecture hall တွေပြီးတော့အစုံပဲပေါ့နော်ကျောင်းမှာရှိနေတဲ့ကို campus နဲ့ကိုဆိုတော့ဟိုပြောမယ်ဆိုလို့ရှိရင်ညီမတို့စာတင်တဲ့အချိန်မှာထောက်ကူလည်းပြုရဲပြီးလို့ရှိရင်နောက်ပြီးလို့ကကြတော့လေဒီ campus ထဲမှာဘာဖြစ်ပညာတော်ကျောင်းသားတွေချင်းချင်းတွေ့နေကြတာဆိုတော့တကယ်ချင်းသိရဖို့တွေခြားနိုင်ငံသားတွေနဲ့ခင်ဖို့ကလည်းလွယ်ကူသွားရပေါ့ဟုတ်ဒီခုလိုမျိုး national တွေများတဲ့ခါကြတော့ပေါ့နော်အမအနေနဲ့ကိုဒီမြန်မာကျောင်းသားတယောက်အနေနဲ့ပေါ့နော်ဘယ်လို community တွေမှာဝင်ပါခဲ့လဲပေါ့အဲ့ဒါလေးကိုပေါ့ချက် share ပြီးလုပ်ပြလို့ရမှာရှင့်အဲ့လိုမျိုးဆိုတော့ဒီပါတဲ့အချိန်မှာလည်းပေါ့နော်ကျောင်းမှာကျတော့ဒီ concept တွေအများကြီးရှိတယ်ရှိတဲ့အချိန်မှာကျတော့ဥပမာကိုက sports စိတ်ဝင်စားတယ်ဆိုလို့ရှိရင်ကျောင်းမှာကျတော့ volleyball တို့ basketball badminton ပေါ့နော်ဒီလိုမျိုးအစုံ class တွေရှိတယ်အဲ့မှာဆိုလို့ရှိရင်လည်းကိုကတော်ရင်တော်လိုမျိုးခြားခြားနဲ့ tournament တွေမှာကျဲလို့လည်းရတယ်အဲ့ဒါကကျတော့ကိုကဒီ side ပါ marketing ယူထားတာတို့ banking and finance psychology ဆိုလို့ရှိရင်လည်းဒီ IC ပဲဖြစ်ပေါ့နော်ကိုကသူ့ concept သူရှိရဆိုတော့အပြင်တန်မွေးကိုတင်နေတာဖြစ် company visit တွေတော့ဖြစ်အဲ့လိုမျိုးလည်းရတယ်နောက်တစ်ခုကကျတော့နိုင်ငံအလိုက်ပေါ့ GCU မှာကျတော့တစ်ခုကတော့ diverse ဖြစ်တယ်။ဒါဆို Asia မှာဆိုပေမဲ့သူကကျတော့ Australia လည်းများတယ်။ဘာလို့ study abroad program ရှိတော့ကျတော့လေ exchange student တွေများတဲ့အတွက်ကြောင့်မလို့အများကြီးရှိတဲ့အတွက်ကြောင့်မလို့ဥပမာမြန်မာဆိုလို့ရှိရင်ကျွန်တော် Macquarie Cup ဆိုပြီးတည်ရှိတယ်။အဲ့လိုဆိုတော့ကိုဟိုတီးသန့်ပေါ့နော်ဒီပြောမယ်ဆိုလို့ရှိရင်အဲ့အခန်းထဲကဟိုမြန်မာဆိုလည်းမြန်မာတီးသန့်မဟုတ်ဘဲနဲ့ဒါမှမဟုတ်ကိုအခန်းဆိုလည်းကို business ဆိုရင် business ကျောင်းသားနဲ့ပဲခန်းမှာမဟုတ်ဘူး။တခြားကိုယ်နဲ့ဝါသနာတူတဲ့လူတွေဒါမှမဟုတ်လို့လည်းခြားတဲ့တိုင်းနဲ့လည်းဒီနောက်လူရထိုင်အများကြီးရှိရပေါ့နော်အဲ့လို class မှာဝင်ပါရဲဘာဖြစ်ဖြစ်ဟိုကြော်စရာကောင်းတယ်ဘာလို့တော့အချိန်ပုံကကိုယ်ကတော့မသိလိုက်ဘူးစာပဲတင်ရတာလည်းမဟုတ်တော့ကျွန်တော် stress တွေမများဘူးပေါ့ဟိုအမအဲ့ဆိုရင်တော့ဒီ GCU မှာကကျောင်းသားတွေအတွက် club တွေတော်တော်များများစုံစုံနေနေလုပ်ထားပေးတာပေါ့နော်အဲ့ဒါကြီးထဲမှာအမအနေနဲ့ပေါ့နော်ဒီကျောင်းတက်နေစဉ်ဘယ်လိုမျိုး club တွေကိုဝင် join ခဲ့တယ်ဘယ်လိုမျိုး experience တွေရှိရဆိုတာမျိုးလေး share ပေးပါအောင်ပါညီမအနေနဲ့ဆိုလို့ရှိရင်ကျတော့ဒီတက်ခဲ့တဲ့အချိန်မှာဆိုလို့ရှိရင်ကျတော့ စုံနေ join ခဲ့ရပေါ့နော်ဘာလို့ဆိုတော့ဒီကညီမကျတော့ကျောင်းဆိုင်ပဲမဟုတ်ဘဲနဲ့ဒီဟိုနည်းနည်းလေးအဲ့လိုမျိုးတကယ်ချင်းနေနဲ့လည်းပြောပါလိမ့်နေချင်တဲ့ experience ရချင်တယ်ဆိုတော့ဒီကတော့ညီမကတော့ leadership experience ရအောင်လို့ကျတော့ညီမကဒီ orientation week တွေပါရမှာဆိုလို့ရှိရင်လည်းဒီ PR နဲ့ဝင်လုပ်ခဲ့တယ်နောက်တစ်ခုကကျတော့ community club မှာဆိုလို့ရှိရင်ညီမကျ president နဲ့လုပ်ခဲ့တဲ့အချက်အဲ့လိုပဲ chat တွေလည်းပါခဲ့တယ်ပေါ့နော်ဆိုတော့အဲ့ဒီအချိန်လေးမှာဆိုလို့ရှိရင်ပါရခဲ့လဲဆိုလို့ရှိရင်ဒီက leadership ပြောမယ်ဆိုလို့ရှိရင် experience တွေဘာလို့လဲဆိုတော့ညီမအဲ့မှာပွဲရီစီစဉ်ရတယ်ပြီးလို့ရှိရင်ဒီကိုယ့်ရဲ့ member တွေအကုန်လုံးကိုဟိုလိုလီလို့ရတယ်ပေါ့နော်ပြီးလို့ရှိရင်နောက်တစ်ခါကျတော့ဒီ organization နဲ့လည်းဒီမှာကျဆက်သွယ်ရတယ်အဲ့ချိန်မှာကျတော့ဒီမှာတော်တော်လေးဒီ skill တွေတက်လာတယ် competence တွေလည်းပိုပြီးရှိလာတယ်အဲ့အပြင်ကိုညီမကဒီမှာလုပ်ခဲ့တဲ့ experience ရဆိုလို့ရှိရင်ညီမကတော့ဆိုရင် fresh grad တယောက်အနေနဲ့အလုပ်ရှာမှာပေါ့နော်ဆိုတော့အဲ့ချိန်မှာလည်းဒီ leadership skill တွေမှာဗာလေးလုပ်ခဲ့ရဆိုတဲ့ဟာလေးကိုထည့်ပြီးတော့ညီမအလုပ်ရှာတဲ့ခါမှာလည်းထောက်ကူရရရှာဟုတ်ပြီမအဲ့လိုမျိုး experience တွေကကြတော့ပေါ့နော်အမအလုပ်လျှောက်တဲ့အခါမှာဘယ်လိုမျိုးနေရာနေပြောမှာအထောက်အကူဖြစ်ခဲ့လဲမသိဘူးမှာအဓိကတော့ကျတော့ဒီအလုပ်လျှောက်တဲ့ချိန်မှာကျတော့ညီမတို့ကတော့ fresh grad ပေါ့နော်ဆိုတော့ဟိုပွဲတစ်ခုပဲရှိတယ်အဲ့ချိန်မှာကိုဘာလေးကိုပြလို့ရမလဲဆိုပြီးမှ scholarship တွေပဲဖြစ်ဖြစ်ဒါမှမဟုတ်ဒီအလုပ်
ပါဆိုလို့ရှိရင်ကြောက်တော့ဒီ leadership ပါဆိုလို့ရှိရင်ကိုကဘယ်လိုမျိုးလုပ်ရဲတယ်ပြီးလို့ရှိရင်ဘယ်လိုမျိုးဥဆောင်နိုင်တယ်ပြီးလို့ရှိရင်ဒီကိုမှ interpersonal skills တွေရှိရ communication ကောင်းတယ်ဆိုတဲ့ဟာမျိုးလေးကိုထည့်ပြောလို့ရပါဘောเนาะနောက်တစ်ခုကကျတော့ဒီအလုံးနဲ့ပတ်သက်တယ်ဆိုလို့ရှိရင်ကြောက်ကနေတော်တော်များလေးဒီကိုညီပြရမျိုးလေးလည်းရှိတယ်ဘာလို့လဲဆိုတော့ဒီမှာတော့ကြာဒီကျောင်းမှာကြာ career service ဆိုပြီးတည်တန်းရှိရပေါ့နော်ဘယ်လိုဆိုကိုကဒီကျောင်းသားကျောင်းနေနေဆိုလို့ရှိရင် CV ပါရေးတာလည်းအရင်ကျွမ်းတယ်တော့မဟုတ်ဘူးကျောင်းသားကျောင်းနေဆိုဟောကျောင်းဘက်မှာဒီ workshop လေးရှိတယ်ကိုက CV ဘယ်လိုရေးရတယ် capital ဘယ်လိုရေးရတယ်နောက်တစ်ခုကကြာတော့အခုဆိုလို့ရှိရင်လုပ်ပေးနေရတာလေဒီ officer ရဆိုလို့ရှိရင်တစ်နှစ်ကိုနှစ်ခါကျောင်းမှာ career fair တွေလုပ်ပေးတယ်ပြီးရင် CEO launch ဆိုတဲ့ဟာမျိုးကြီးကြာတော့သူကစင်ကာပူမှာရှိတဲ့ entrepreneur တွေနေလာပြီးတော့လုပ်ပေးတဲ့ presentation တွေလုပ်ပေးတယ်အဲ့ချိန်မှာဆိုကျောင်းသားတွေကနေ LinkedIn မှာ connect လုပ်ရတယ်ဆိုတော့ဘာဖြစ်ခုကနောက်ပိုများသွားတာတကယ်တော်ရလူတွေပဲပေါ့နော်နောက်တစ်ခုကကြတော့နောက်ပြီးလို့ရှိရင်ဒီ workshop တွေဆိုလို့ရှိရင်လည်းနောက်ကကြဒီကို LinkedIn မှာဘယ်လိုမျိုးကောင်းအောင် build လုပ်ရမလဲဒါအကုန်လုံးမှာထည့်ပေးတယ်ဆိုတော့ကိုတော့ဆိုလို့ရှိရင်ဘာမှမသိတဲ့လူတောင်မှဒါဘာဖြစ်ဟို loss ဖြစ်တော့ဘူးကိုကူညီပေးမဲ့ officer တွေရှိရဲဆိုတဲ့စိတ်တစ်ခုနဲ့ပဲဘာဖြစ်အားရှိရဲပေါ့ဒါပေမဲ့အဓိကတော့တို့လက်ကူညီပေးသလိုကျောင်းသားတွေအနေနဲ့ကလည်းဟို motivated ဖြစ်ပြီးတော့ပေါ့နော်ရှောက်ရအောင်ဘာလို့လဲဆိုတော့တခုလုံးရှောက်လို့မရဘူးကွာရာချီပြီးရှောက်ရရဲဒါပေမဲ့လည်းကိုလည်းလို့တော်လိုမျိုးကိုဘက်နောက်မှာလည်းကျောင်းဘက်က support တစ်ခုရှိရဲဆိုတဲ့ဟာမျိုးလေးရှိရပါတော့ဟုတ်ကဲ့Jesco University က Australia Public University အစွမ်းတက္ကသိုလ်ကြီးတစ်ခုဖြစ်တဲ့အတွက်စာတင်တဲ့ဆရာတွေကပေါ့နော်ဒီ Australia ကနေပြီး flying လာတင်တာမျိုးရှိလားအခြားဘယ်နိုင်ငံတွေကရောလာတင်တဲ့ဆရာတွေရောရှိလားပေါ့ဘလို့ရေးချင်းတွေရှိရဲဆိုတာလေးကိုလည်းတစ်ချက် share လေးလုပ်ပေးပါဒီမှာဒီ JC ကဆရာဆိုလို့ရှိရင်ကျတော့အကုန်လုံးကတစ်ခုကောင်က full time lecturer ဖြစ်တယ်ပြီးလို့ရှိရင်ကျတော့အကုန်လုံးဒီဖြည့်ဆရာဆရာတွေဖြစ်တယ်ပေါ့နော်အကုန်လုံးကျတော့ quality ရှိတယ်ဘာလို့ဆိုတော့ဒီမတို့ဒီ Singapore campus မှာ Australia campus မှာကျတော့အဓိက research activity ဆရာတွေရှိရတယ်ဆိုတော့အကုန်လုံးကဒီ update ဖြစ်တယ်ပေါ့နော်ကျောင်းသားတစ်ခုပြီးလို့ရှိရင်လည်းသူဖြည့်နေတဲ့ဆရာတွေဖြစ်တယ်ပြီးလို့ရှိရင်ကျောင်းသားတွေမှာဒီ research group တွေလုပ်ချင်လို့ရှိရင်လည်းတူလို့ရတယ်နောက်တစ်ခုကကျတော့ဒီ nationality အနေနဲ့ဆိုလို့ရှိရင်လည်းဒီမှာတော့ကျတော့ဒီ Australia ဘက်ကနာတင်တဲ့ဆရာတွေလည်းရှိတယ်နောက်တစ်ခုကဒီ Western အနေနဲ့ပဲပေါ့နော် UK တို့ US ကဆရာတွေရှိတယ်အဲ့ဒီပြင်ဒီ Asia country တွေကနေပြီးတော့ရန်တော်ရဲပေါ့နော်ကျောင်းကောင်းတွေကပြီးလာတဲ့ဒီ PhD ပြီးထားတဲ့ဆရာတွေလည်းရှိတယ်ဆိုတော့အဓိကကတော့ကို full time တဲ့အတွက်ကြောင့်မလို့ကျောင်းသားတွေမှာ question ရှိတာပဲဖြစ်ဖြစ်ဒါမှမဟုတ်တစ်ခုပေါ့ discuss လုပ်ချင်တယ်မေးချင်တယ်ဆိုလို့ရှိရင်လည်းကျောင်းမှာသွားမေးလို့ရလိုက်ရှာနေကြမလို့ part time လို့လိုက်စောင့်နေကြမလို့ပေါ့နော်အဲ့လိုမျိုးဆိုတော့ဒီဆရာရဲ့ profile တွေကြည့်ချင်လို့ရှိရင်လည်းဒီမှာဒီ JC website မှာပေါ့နော်ဆရာတယောက်ချင်းစီရဲ့ profile ဘယ်ကပြီးတာလဲပြီးလို့ရှိရင်သူတို့ဘာတွေမှာresearch လုပ်နေလဲပေါ့အကုန်လုံးကြည့်ပြထားပါတယ်အကြောင်းမြင်ကြည့်လို့ရတယ်ပေါ့နော်ဟုတ်ကဲ့မဟုတ်ဒီ scholarship လဲပေါ့နော်မကြောင်လျှောက်တဲ့အခါမှာ scholarship ရခဲ့တယ်ဆိုပြီးတော့မှလည်းသိရတယ်ပေါ့နော်အဲ့ scholarship တော့ကိုကကြတော့ဘယ်လိုမျိုးပြင်ဆင်ခဲ့လဲမှာညီမတို့တော့ဆိုလို့ရှိရင်လည်းကြာပြီပေါ့ဆိုတော့အဲ့ချိန်တော့ဆိုလို့ရှိရင်တော့ညီမတို့ကဒီ test တွေဖြေရတယ်ဆိုတော့အဲ့ဒါကြောင့်တော့အဓိက aptitude test ပေါ့နော် psychometric test ဆိုပြီးဖြေရတယ်သူက puzzle လေးပြီးလို့ရှိရင်ဒီ grammar နည်းနည်းပါမယ်ပြီးလို့ရှိရင်သင်္ချာပေါ့အဓိကတော့ဉာဏ်စမ်းမပြီးသွားတာဆိုတော့လေ့ကျင့်တာနဲ့ဆိုင်လို့ရှိရင်ညီမတို့ကကြောက်ကိုဒီကဟို fresh ဖြစ်တဲ့ mind နဲ့ပေါ့နော်အဓိက multiple choice ပဲဆိုတော့စိတ်နဲ့ပြီးတော့ဖြေလိုက်တယ်အဲ့လိုမျိုးဆိုလို့ရှိရင်တော့ရတယ်ပေါ့နော်ဆိုတော့ဒီကပြောချင်တာတော့ test မကြောက်ဖို့ပဲဆိုတော့အခုညီမ ICL လုပ်တဲ့အချိန်မှာဆိုလို့ရှိရင်ကျတော့ကျောင်းသားတွေအများကြီးနဲ့တွေ့ရတော်တော်များလာပြောကြတာ test ကိုကြောက်ကြတယ်ဘာဖြစ်လို့လဲဆိုတော့စာမေးပွဲဆိုတော့အတွေးဝင်နေတာပေါ့နော်အဲ့လိုမဟုတ်ရင်ပဲနဲ့ဒါကကျတော့ဒီကဉာဏ်စမ်းဆိုတော့စိတ်ပေါ်ပါနဲ့ကိုစိတ်နဲ့ပြီးတော့ဖြေလိုက်လို့ရှိရင်ကျတော့ကိုတော့က outcome ကောင်းလေးပိုရရတယ်မြင်ရတယ်အဲ့ဒါကြောင့်မလို့ဒါကိုတော့က chance တစ်ခုပဲပေါ့နော်ဆိုတော့ဒီမှာကြည့်ရတဲ့လူတွေမှာလည်းကိုတစ်ခုဒီ scholarship by try မယ်ဆိုလို့ရှိရင်လည်း travel မကြောက်ကြပါနဲ့လို့ခုနပြောခဲ့တဲ့လိုမျိုး career ဘက်မှာလည်းဒါကို scholarship ရခဲ့ရဆိုလို့ရှိရင်ကိုယ့်ရဲ့ဒီ strength တစ်ခုပြလို့ရတယ်အဲ့ကြောင့်မလို့ဝင်ဖြေကြပါဝင် try ကြပါပေါ့နော်ဟုတ်ကဲ့ပါအခုလိုပြောပြပေးတဲ့အတွက်ကျေးဇူးတင်ပါတယ်အခုပေါ့နော် GCU စင်ကာပူရဲ့တာဝန်ရှိသူတယောက်အနေနဲ့အခု2026 January intake မှာရှောက်မဲ့ကျောင်းသားလေးတွေအတွက်ဘယ်လိုမျိုးအပြောင်းလဲလေးတွေရှိတယ်ဘယ်လိုမျိုးပြင်ဆင်ရမယ်ဆိုတာမျိုးလေးမှာ sharing လုပ်ပေးပါအဲ့ဆိုရှင်ခုဒီလာမယ့်နှစ်ပေါ့နော်နောက်ကြောင်မှာဆိုလို့ရှိရင်ကျောင်းဒီမှာတော့အသက်ပြောင်းသားမယ်ဒီ test တွေပိုင်းမဖြေရတော့ဘူးပေါ့နော်ကျောင်းသားတို့ကပို convenient ဖြစ်သွားတယ်ဘာလို့လဲဆိုတော့ test တွေဆိုလို့ရှိရင်ဥပမာဒီ internet connection ကောင်းပါရမှာတော့ဘာလို့ရှိရပေါ့နော် page တစ်ခုပေးရတယ်အခုဆိုအရင် convenient ဖြစ်သွားပြီဘာလို့ဆိုတော့ညီမတို့ကကျောင်း GPS system နဲ့ပဲသွားမယ်ကျောင်းသားအမှတ်ကောင်းရင်ကောင်းသလိုကိုယ့်ဘက်ကကျောင်း chance ကိုများမယ်အမောက်ကိုများဖို့ရဖို့ဒီ chance တွေပေါ့နော်ဆိုတော့တစ်ခုကောင်းတာကျောင်းကိုအမှတ်စတော့လို့ဆိုလို့ရှိရင်ကိုယ့်ဘက်ကလာညှော်မှန်းလို့ကိုရပါတယ်ပြီးရင် JC ကကောင်းတာတစ်ခုကကြတော့အရန်ရှင်းတယ်ဒီ interview မဖြေရဘူးပြီးလို့ရှိရင်ဒီဥမာပေါ့ activity ပါထားတာအဲ့ဒါမပြရဘူးပြီး essay မရှိရဘူးကို GP အမှတ်တစ်ခုရနေတယ်ပဲဒီကိုရဲ့ transcript တင်လိုက်လို့ရှိရင်ကို try လို့ရပြီဆိုတော့ဘာလို့လဲဆိုတော့မျိုးကြောက်တဲ့လူတွေကလည်း test ရမလို့တော့ဟိုဒါကိုတို့လည်း confidence ဖြစ်သွားတယ်လေပြီးတော့ပြောချင်တာတော့ဒီစာစူးစမ်းထားပေါ့နော် chance ရအများကြီးရှိနိုင်တယ်ပြီး amount နေရလဲကိုတော့ပူများသွားမှာဆိုတော့အဲ့ဒါလေးချက်ပြောပြချင်ပါတယ်က
ကဲ့ရှင်ဟို2026 January intake ကိုပေါ့နော်ကျောင်းသားလေးတွေ scholarship ရှောက်မယ်ဆိုရင်ကကြတော့သူတို့အနေနဲ့ deadline ကဘယ်တော့လောက်ဖြစ်မလဲပြီးတော့လည်းပဲဘာတွေလိုအပ်လဲပေါ့နော်ဘယ်လိုမျိုးပြင်ဆင်ရမယ်ဆိုတာမျိုးလေးချက်ပြောပြပါအောင်ရှင်ခုနက January intake ဆိုလို့ရှိရင်တော့ဒီမှာနေပြီးတော့တခုပြပြချင်တာကျောင်းသားတွေကို November လားလေပေါ့နော် second week လောက်မှာထားပြီးတော့နောက်ထပ်ပြီးအကြပါဘာလို့လဲဆိုတော့ deadline ကဒီ scholarship ဆိုရင်ကြိုပိတ်တယ်ပေါ့နော်ဘာလို့ GPA တွဲရမှာရောဘာရောရှိရောလေသူတို့များကြောင့် deadline လုံးဝနီးပါလားအကြမျိုးရှိတယ်အဲကြောင့်မလို့နည်းလေးခွာပြီးတော့ on time အကြပါလို့ပြီးလို့ရှိရင်ဒီပြရတဲ့ဒီဟာရလည်းရှင်းတယ်ပေါ့နော်ဘာလို့လဲဆိုရင် application form photo passport ပြီးလို့ရှိရင်ဒီ application document တွေပေါ့ကိုကထားလိုက်ပါတော့ဒီ transcript တွေ certificate တွေပြီးလို့ရှိရင်နောက်ကကြောင့် English requirement ပေါ့အဲ့ဒါအပြင်ကို application fee လေးနဲ့တင်ပြလို့ရှိရင်ကြတော့ဒါ scholarship ကိုကောင်းမရှောက်လို့ရပါပြီအဲ့ရဲလဲလွယ်တယ်ဘာလို့လဲဆိုတော့ဘာမှတူတူမလို့ပေါ့နော်ဒါကိုတော့ကိုမှရှိရဟာလေးဒီပဲဆိုတော့ဒါလေးနဲ့ဝင်ရှာလိုက်လို့ရှိရင် scholarship ကိုဘယ်လောက် percent ရမလဲဝင် try လို့ရတယ်ပြီးလို့ရှိရင်ဒီအကြောင်းဝင်ဖွင့်အောင်ပဲပေါ့နောက်ရှိမှကျတော့ halfway ကနေပြီးတော့ PhD program အဆုံးရှိရဆိုတော့အကြောင်းသားကို background ဘာဖြစ်ဝင်ရှောက်လို့ရပါတယ်ဟုတ်ကျေးဇူးတင်ပါတယ်ရှင်အခုလိုမျိုးပေါ့နော်ဒီဗီဒီယိုကြည့်ပြီးသွားတဲ့အခါမှာကိုယ့်ရဲ့ background ပုံနဲ့မူတည်ပြီးတော့ scholarship ရှောက်ချင်တယ်ဆိုရင်ကကြတော့ MSI ရဲ့ Facebook page တော်လည်းကောင်းဖုန်းတော်လည်းကောင်းဆက်ပြီးတော့မှပဲဒီ scholarship နဲ့ပတ်သက်ပြီးတော့မှအသေးစိတ်လေးတွေမေးမြန်းလို့ရပါတယ်ရှင်ကျေးဇူးတင်ပါတယ်